Hello guys, welcome. My name is Juan for Glory Game from GoToMedia.com. Good job, Barcelona. I'm going to teach you. Now, today we will discuss about the table. Let's discuss about how many are there. A battle DV design. Good job, we are going to make some decisions today. Good job. My have a class go. Today I am calling it. Call your DV class go. Yeah, we are extra low. We are low low. What? Today, tell me about it. Call my. I mean. ဒီတစ်ပိတ်ဒီဇိုင်းမှန်မှန်လေးမမှန်ဘူးတော့မဟုတ်ဘူးလေဒီတစ်ပိတ်မှာကျွန်တော်တို့ဘာဖြစ်နိုင်လဲဆိုတော့ဟာကျွန်တော်တို့ dynamically လို့လောက်ွားလိုက်မယ်သူတို့လည်းဒီတာဘေးတွေကိုလမ်းထည့်လို့ရတာပဲဖြစ်နေမယ်အဲ့လိုမဖြစ်အောင်ကျွန်တော်ဒီတာဘေးဒီဇိုင်းအုံနဲ့ပြောင်းလိုက်မယ်โอเคကဲအဲ့တော့ဒီတာဘေးဒီဇိုင်းပြောင်းမယ်ဆိုတော့ကျွန်တော်ကဟာမှာတော့ပုံမှန်ရှိတဲ့အတိုင်းမှာ มาเอลูดิสออนไลน์ရှင်းအောင်မြင်အောင်ကြားတယ်တီးတယ်လို့ပါမှာရေးတောက်ပြီးတော့အဲ့တော့မိုင်းဟေပါကလပ်ကဆုံးအောင်ကျွန်တော်ဒီတိုင်းရှိနေမယ်အဲ့ပါမှာကျွန်တော်မိုင်းဟေပါအက်ဒီတာဆိုတဲ့ကလပ်ခုဒီဆောက်ပြလိုက်မယ်ဒီဆောက်ပြီးတော့အဲ့မိုင်းဟေပါအက်ဒီတာကလပ်ထဲမှာကျွန်တော်ကကွန်တက်စ်တွေစီကွလက်ဒီတာဘေးအော်ဂျက်တွေမိုင်းဟေပါဆိုတဲ့ကလပ်ဆက်အော်ဂျက်တွေတီးဆောက်လိုက်တယ်
my have a class တခုလုံးလာထားလိုက်တာဒီကောင်းကြီးတခုလုံးလာပြီးတော့ inner class ဖြစ်လာထားလိုက်ပါဟုတ်ပြီနော်တဘောပေါက်တယ်ဆိုရင်ကျွန်တော်ကသူ့ inner class ဖြစ်ထားပြီးတော့သူ့ရဲ့ object ကိုကျွန်တော်တိဆောက်တယ်ပြီးရင်ဒီကောင်းကိုဖြောက်လိုက် constructor တိဆောက်မယ် db open နဲ့ db close db update db delete တွေစသဖြင့်ကျွန်တော်လုပ်ငန်းလေးနဲ့အားလုံးကိုအဲ့ဒီ my helper adapter class ထဲမှာကျွန်တော်တိဆောက်မယ်အဲ့တော့ပြောချင်တာကကျွန်တော်တို့ကတခြား class တွေက my helper class က adapter မြင်ခိုင်ခွင့်မရှိတော့ဘူးသူတို့မှာရှိတဲ့ demo တွေကကျွန်တော် private ပဲဖြစ်နေလိမ့်မယ်အဲ့ဒါကိုသူရဲ့ဒီဟာကျွန်တော် host class ကပဲနာမည်ခေါ်သုံးလို့ရနိုင်မယ် general class တွေကတိုက်ရိုက်သုံးလို့မရအောင်ကျွန်တော် static field နဲ့ထားလိုက်မယ်ဒီလိုပြောင်ပြောင်အောင်ကျွန်တော် static ကပြီးတော့သူကအလုပ်လုပ်ပုံမတူဘူးဗျာ static ရဲ့အလုပ်လုပ်ပုံတခြားက variable ရဲ့အလုပ်လုပ်ပုံကသူက session တစ်ခုကိုပုံပိုင်းတော့ run နိုင်တယ်ဒီကြောင့်ဒီချာတည့်ချင်တော့ကျွန်တော် java တောင်းမှာ make sure ဖတ်ရနေမယ်လောလောဆယ်တော့ကျွန်တော်ကလုံလုံပြီးပုံပေါင်းဝိုင်းတွေတပေါ်ပေါက်ထားပါဘလူပေါင်းတပေါ်ပုံပေါင်းဝိုင်းလေ my have a class ကိုကျွန်တော်တို့က inner class ဖြစ် number တက်ထားလိုက်တယ်ဒီမှာရှိတဲ့ demo တွေအားလုံး private static ထားလိုက်တယ် class ကိုလည်း static ထားလိုက်တယ်ပြီးတော့အဲ့ဒီ class ကိုမှကျွန်တော်တို့ကသူ့ရဲ့ whole class ကနေလမ်းခေါ်သုံးမယ် general class တွေကမမြင်အောင်ကျွန်တော်တို့လုပ်ထည့်လိုက်မယ်ဒါဆိုရင် design ပုံပေါင်းတယ်လို့ခေါ်လို့ရတယ်အဲ့တော့ကျွန်တော်သွားလို့အောင်နံပါတ်1ဘာမှပူစရာမလိုဘူးကျွန်တော်အလွယ်လုပ်ပြရမလားအခက်လုပ်ပြရမလားဆိုစဉ်းစားလိုက်မယ်အခက်လုပ်ပြလိုက်မယ်အလွယ်လုပ်ပြလိုက်မယ်โอเคကျွန်တော်အလွယ်ပဲလုပ်ပြမယ် right click down new class တစ်ခုတည်ဆောင် my hmp ya help or adpt ya data ဆိုတဲ့ class တစ်ခုတည်ဆောင်အမှကျွန်တော်ကဘာမှမလုပ်ဘူးဒီမှာလာပြီးတော့အဲ့ my helper class တစ်ခုလုံးကို copy ကူးလာခဲ့လိုက်တစ်ခုလုံးအစားအဆုံးတော့ control x နဲ့ဖြတ်ယူလာခဲ့လိုက်ယူပြီးတော့ my helper adapter တွေကိုလာထည့်ပြီးလိုက်ကြပြီးတော့ဒီဟိတ် my helper ကိုကျွန်တော် delete လုပ်ပြီးဖြတ်လိုက် ES ဆိုပြီးဖြတ်မယ် my helper adapter ကိုဒီလိုတစ်ချက်ထောက်ပြီးတော့လုံးဝ delete လုပ်ပြီးလဲကျွန်တော် okay လို့အဲ့တော့ဒီမှာ my helper adapter ပဲကျန်တော့တယ် my helper class ကိုကျွန်တော်လုံးဝဖြတ်လိုက်ပြီဖြတ်လိုက်ပြီးဆိုဒီလို okay ဝါးရေးပုံက control shift f နဲ့ format ချတာပြီးစတိုင်ကြအောင်လုပ်မယ် control s နဲ့စေးမယ်အားလုံး okay နေတဲ့အချိန်ဒီမှာဒီမှာမ okay ဖြစ်နေပါတော့သူက my helper extend လုပ်ထားတာကိုအခုကကျွန်တော် my helper ကို extend လုပ်မယ်နဲ့ my helper adpt editor external editor ကို object တိဆောက်လိုက်တော့နော်ဆောင်း my helper ကိုတိဆောက်ထားတာစေးလိုက်အမပါနေဦးမှာပဲဒီအောက်ကနေပြီးတော့ my helper ကိုလမ်းခေါ်ထားတာအဲ my helper စပါဖြစ်သွားမလဲ my helper editor ဖြစ်သွားမှာပေါ့ဒီမှာပြီးရင်သူ့ကိုစေးလိုက်ခေါ်လို့မရတယ်ဦး helper ကို get ready with database ခေါ်လို့မရဘူးဘာကြောင့်လဲဒီမှာ database ကိုကျွန်တော်ခေါ်လို့မရအောင်လုပ်ပြတာမလားလုပ်ပြတာဖြစ်လို့ကြောင့်ဒီကခေါ်ရတဲ့ demo ကိုဖျက်ချလိုက်ပြီးတော့ helper x equal to new helper ဒါတော့ pretty good ဒီကောင် import လုပ်ပေးရမယ် change to my helper adapter ဒီနာမည်မှာပြီးရမှာလေဒါဆိုရင် my helper adapter အဲ့တော့ဘောပါပြီနော်ကျွန်တော် my helper adapter ကိုဖန်တီးပြီးတော့ my helper class တစ်ခုလုံးအဲ့ထည့်ချလိုက်တယ်ပြီးတော့ကျွန်တော်ကလာပြီးတော့ဒီကနေပြီးတော့တိုက်ရိုက်ခေါ်လို့မရအောင်ကျွန်တ
ျွန်ဝင် inner class ဖြစ်တဲ့ဒီကောင်တိုင်းရိုက်ခေါ်လို့မရအောင်လုပ်ပြလိုက်တာမှားဟဲ့ပါအောင်အစောကတိုင်းရိုက်ခေါ်လို့ရတယ်နော်အဲ့တော့ဒီမှာ new disk ဆိုပြီးတော့ disk lamp ပေးထားတယ်ဆိုတော့ constructor တိဆောက်အောင်ဒီဘက်ကနေအဲ့တော့မှားဟဲ့ပါ data ပါကျွန်တော် constructor တိချောတစ်ခုတိဆောက်မယ်တိဆောက်ပြီးတော့ကျွန်တော်က private ဆိုပြီး object တစ်ခုလည်းတိဆောက်အောင်ပဲ contact contex contact dx တိပါအဲ့တော့ဝေလုံးဝေသွားတယ်ဗောပြီးတော့ကျွန်တော်က constructor တိဆောက်မယ်ဆိုတော့ my helper adapter ဆိုတော့ constructor တိဆောက်လိုက်မယ်အဲ့ဒီ constructor ဘာကိုစောင့်နေလိုက်မယ်ဒီမှာတော့နှမ်းပေးနေပြီးတော့ this လို့ this ကဘာလဲ context ပေါ့အဲ့တော့အဲ့ context ကိုစောင့်နေမယ်ဆိုတော့ကျွန်တော်ဒီမှာလာပြီးတော့ context ပဲရေးချလိုက် codex context codex context ဒီက context ကိုပေါ့ context dot local method တစ်ခုရဲ့ local twin context ကို global variable context နဲ့ညီပေးမယ်အဲ့တော့ global this ဒီ class မှာရှိတဲ့ context ကိုအဲ့ meta က context နဲ့နာညီပြီးလိုက်တယ်အဲ့တော့ဘာဖြစ်ပြီလဲကျွန်တော်တို့ကနောက်ဆိုရင်အဲ့ဒီ main ကနေပြီးတော့ဟဲ့အတွင်းထဲက inner class ဖြစ်တဲ့မိုင်းခက်ပါအောင်လမ်းခေါ်တော့မရတော့မရလို့ဆိုကျွန်တော်တို့ဘာလုပ်မလဲဆိုတော့အဲ့ဒီ main ကနေပြီးတော့ကျွန်တော်ခေါ်တင်တဲ့ခါကျရင်ဒီ main my helper adapter ကိုလမ်းခေါ်လိုက်မယ် my helper adapter မှာအဲ့ဒီ helper ကိုလမ်းခေါ်လိုက်မယ်အခုကျွန်တော်ခေါ်ဖို့တော့ object သုံးခုတည်ဆောက်မယ် private my helper helper သူကျွန်တော်က http ရ harper လို့ပဲနာမည်ပေးလိုက်မယ်ပြီးရင် private database object လည်းတည်ဆောက်အောင်မှာကျွန်တော်ကအဲ့တော့ database object က sqlite database http db လို့ပဲနာမည်ပေးထားလိုက်အဲ့လိုပဲ private ကျွန်တော်နောက်ဆုံးတစ်ခုကြအောင်မယ်ကျွန်တော်မစဉ်းစားမိသေးဘူးဖွင့်မယ် database ဖွင့်မယ် database ပိတ်မယ် database helper class လို့ရဲပြီးရင်ဘာမှမလုပ်တော့ဘူးကျွန်တော်ပို့သွားတာမစဉ်းစားရမှာရှိရောမရှိရောဟုတ်ပြီအဲ့တော့ဒီကောင်လေးဘာကြောင့်တည်ဆောက်ရလဲကျွန်တော် helper ဆိုတဲ့ဒီ mysql helper ရဲ့object ကိုတည်ဆောက်တာပြီးရင် SQL database object ကိုကျွန်တော် external web db object တစ်ခုလည်းလုပ်တယ်သူကိုကျွန်တော်တည်ဆောက်တာနံပါတ်1ကျွန်တော်တွားလို့တော့မယ် constructor ရလာပြီဆိုရင် data database ကိုကျွန်တော်ကအမြဲတမ်းအလုပ်လုပ်တိုင်းပထမတစ်ချိန်ဖွင့်မယ်ဖွင့်ပြီးတော့ကျွန်တော်ထည့်ချင်တဲ့ data တွေကိုထည့်မယ်ပြီးရင်ပြန်ပိတ်မယ်အဲ့တော့ဖွင့်ပိတ်အမြဲတမ်းလုပ်နေမယ်တစ်ခေါက်အလုပ်လုပ်တိုင်းအဲ့ဒီအတွက်ကြောင့် public void db open open ဆိုတဲ့ method တည်ဆောက်မယ်တမန်အဲ့လိုပဲသူကျွန်တော် public void db cnos close ဆိုတဲ့ method တည်ဆောက်မယ်သူက database ကိုပိတ်ပေးနေမယ် db open ဆိုတော့ကျွန်တော်ဘာလုပ်တော့မလဲ database ကိုစပြီးတော့ http helper x equal to new my helper context ကတော့ context ပဲပြင်ပေးလိုက်ကျွန်တော်ပုံမှန်အဲ့ဒီတော့ကိုဒီမှာပေးဖို့တော့ပုံမှန်အသေးတန်တည်ဆောက်ခဲ့တာလေနော် context ကို okay helper ရလာဆိုကျွန်တော် db ကိုလည်းအဲ initialize လုပ်ရမယ် db x equal to http helper dot ဆိုပြီးတော့ get variable database line လိုက်ရမယ် okay ပြီးကျွန်တော် db dot ဆိုပြီး close လုပ်ပေးလိုက်ပိတ်တာဟုတ်လားအဲ့တော့ database ကိုဖွင့်ပြီးပြီ database ကိုပိတ်ပြီးပြီအဲ့တော့ဒီ method နှစ်ခုအမြင်ဒီဘက်ကနေ lang ခေါ်တဲ့ခါကျရင်မှာ insert လုပ်တဲ့ခါကျရင်ဒီ method ကို insert လုပ်ရမယ်ဆိုရင် open လုပ်မယ်ပိတ်မယ်ပြီးရင် insert method ကို lang ခေါ်မယ်ဟုတ်ပြီနော်ဒီ insert ကနေပြီးတော့အဲ့တော့အရင်ဆုံးကျွန်တော် insert နဲ့ပဲစမ်းကြည့်အောင် insert pp upr public y နှစ်ထပ်ဖြစ်သွားတော့ဗျာ database layer နှစ်ခုက db data data insert crd insert data insert ဆိုရင်ကျွန်တော်ထည့်မဲ့တန်ဖိုးကိုကျွန်တော်လိုတယ်ဥပမာဆိုကြပါစို့ဒီကနေပြီးတော့ကျွန်တော်တို့က main ကိုချက်ဖွင့်လိုက်မယ်ပြည့်တက်ကအဲ့မှာစာသား user student နဲ့ရယ် student code ရယ် student cdn မှာစာသားဖြည့်ပြီးတော့ data insert ကိုတစ်ချက်နေလိုက် data စပြီး insert လုပ်ပြီးမှကျွန်တော်ကဒီကစားပြီး insert လုပ်ပေးမယ်အဲ့ဒါကြောင့်ကျွန်တော်တို့က data insert ဆိုတဲ့ကောင်ကိုနှိပ်တဲ့ခါကျရင်စပြီး data လှမ်းပြီး standing လုပ်မယ်ပေါ့အဲ့ဒါကိုကျွန်တော်တို့ဒီမှာတစ်ချက်လုပ်ပြရမယ်ဆိုလို့ insert ကိုတစ်ချက်နဲ့ကျွန်တော်တို့ကဘာကိုခေါ်ထားလဲဒီမှာအာ insert ကိုနှိပ်ရင် stack insert ဆိုတဲ့ method ကိုခေါ်ထားတယ်။သူကဘယ်တန်ဖိုးကိုလိုင်းအောင်နှိပ်ရယ်ကိုယ်ရယ် cd ရယ်အဲ့တန်ဖိုးကိုလိုင်းအောင်အဲ့တော့ကျွန်တော်က strcpy string name x equal to သူက et name.getText dot ဆိုပြီးတော့ to string method လမ်းခေါ်လိုက်။ဟုတ်ပြီနော်။ add text name ဆိုတဲ့တကောင်း add text name မလားဒီ add text name မှာရိုက်ထည့်တဲ့စာသားလေးနော်။အဲ့လိုပဲကျွန်တော် name ရသွားပြီဆိုရင်ကျွန်တော် code လုပ်တယ်။အဲ့တော့ string cod code x equal to et cod code .gd get text data get text dot to string ဆိုပြီးတော့လိုင်းယူထားမယ်။အဲ့လိုပဲနောက်ဆုံးတစ်ခုဖြစ်တဲ့ကျွန်တော်ဘာလုပ်လဲ cndy cd လုပ်တယ် et cndy cd dot get text data dot to string လုပ်တယ်။Okay အဲ့တော့နေရဲ့ကိုယ့်ရဲ့ CD ရရပြီပြင်ကြည့်လိုက်ရင်နေရဲ့ကိုယ့်ရဲ့ CD ရဆိုဒီသုံးခုလုံးရပြီ PDN insert နှိပ်တဲ့ခါမှာယူလိုက်တာအဲ့ဒါဆိုရပြီဆိုကျွန်တော်က insert တကယ်လုပ်တော့မယ်တကယ်လုပ်တော့မယ်ဆိုကျွန်တော်ဘာလုပ်ပေးရမလဲ
database ကို database ကို land ထည့်မှာဖြစ်တဲ့ကြောင်း db open နဲ့ db close ကို land ခေါ်မယ်ဒီကောင်တစ်ခုကကျွန်တော်က jargon တစ်ခုအနေနဲ့သုံးထားရလေနော်အဲ db open db close ကိုခေါ်မယ်ဆိုရင်ဘယ်ကနေ land ခေါ်လို့ရလဲ my helper editor class ကို extend လုပ်ထားတဲ့အဲဒီ object my helper class ရဲ့ object helper နဲ့ land ခေါ်လို့ရတယ်အဲ့တော့ကျွန်တော်ဘာလုပ်ရမလဲ htmlpr helper.db open လို့ land ခေါ်လိုက်မယ်ပြီးရင်ကျွန်တော်က helper.db close ကို land ခေါ်လိုက်မယ်အဲ့အဖွင့်နဲ့အပိတ်ရဲ့ကြားထဲမှာမှာ data ထည့်သွင်းခြင်းကျွန်တော်လုပ်မယ်အဲ့တော့ဒီဘက်က data ထည့်သွင်းမယ်ဆိုဒီဘက်ကတိုင်းရိုက်ထည့်လို့မရဘူးဘာကြောင့်လဲဒီ database ကိုတိုင်းရိုက်ခေါ်ပြီးသုံးပြနိုင်တယ်ဒီ database object ကဒီဘက်မှာရှိနေတယ်အဲ့တော့ဒီဘက်မှာကျွန်တော် method တစ်ခုပြီးဆောင်အောင်မယ် public void one ကျွန်တော်မပွေဘူး long ပြီးရင်ကျွန်တော်က long ဆိုပြီးတော့ detail excel ဝင်နေမယ်ပြီးရင်တော့ဟုတ်ကျွန်တော်ပေးဝိုင်းပဲအောက်မှာမတက်ကျောင်းဝိုင်းဟုတ်ပြီတော့ဒီမှာနော် data insert insert လုပ်မဲ့ data တွေကဘယ်ရည်လဲ data 3ခုရှိမြဲကျွန်တော်တို့ဘာရည်လဲကြည်လိုက်ရင် name ရယ် code ရယ် cd ရယ်အဲ့တော့ name ရယ် code ရယ် cd ရယ်ဒီမှာရပြီဆိုတော့ကျွန်တော် hfbr helper. data insert ဆိုတဲ့ method ကိုလမ်းခေါ်မယ် data insert အဲ့ method ကိုခေါ်ယူတော့ parameter 3ခုပေးလိုက်မယ်ငါတို့ထဲမှာ name ရယ် code ရယ် cd ရယ် data တွေကိုထည့်မဲ့တန်ဖိုးကအဲ့တော့ဒီဘက်ကတော့ပို့လိုက်ပြီ db helper ကနေပြီးတော့data insert method ကို name ရယ် code ရယ် cd ရယ်အဲ့ဒီ data insert method ကလမ်းဖမ်းမှုလို့လည်းဖမ်းမယ်ကျွန်တော်က string name ရယ် string code ရယ် string cd ရယ်ဆိုပြီးလမ်းဖမ်းလိုက်မယ် good အဲ့တော့အားလုံး save ဖောင်းအောင်မယ်အဲ့ဒီ demo သုံးခုကျွန်တော် data base ကိုလမ်းထည့်အောင်ပါနော်ထည့်မယ်ဆိုရင်ကျွန်တော်မိတ်ဆွေကို powerpoint နဲ့အရင်ခဏရှင်းပြမယ်ပြီးမှလက်တွေ့သွားထည့်ကြမယ်အဲ့တော့ကျွန်တော် powerpoint မှာအများကြီးလုပ်ထားလို့အဲ့ဒီ database နဲ့ကိုတန်ဖိုးထည့်ရမယ်ဆိုရင်ကျွန်တော် data insert ဆိုပြီးတော့ content value နဲ့ထည့်ရတယ် content value ဆိုတာဘာလဲကျွန်တော်ကသူက resource content value ဆိုတာတန်ဖိုးတွေကိုယာယီတူလောင်းတဲ့နေရာကကျွန်တော် database ကိုထည့်မဲ့တန်ဖိုးကဟိုမှာပေါ့ဆိုကြပါစို့ចောင်းတဲ့ number 1ကအောင်အောင်သူ့ရဲ့အဲကုတ်ကကြတော့001သူ့ရဲ့ city ကရန်ကုန်ပေါ့နောက်တစ်ယောက်ကကြတော့မောင်မောင်ကုတ်က002ရှင် CDR Mandalay အဲ့တော့နှစ်ယောက်ထည့်မယ်ဆိုနှစ်ယောက်စာ data ကို table ထည့်ခင် rendering database ထည့်မထည့်ခင် rendering လောက်ရတယ် rendering လောက်ပြီးတော့ကျွန်တော်ခဏတူလောင်ထားတယ်တစ်ယောက်စာတူလောင်တယ်ပြီးတော့နောက်တစ်ယောက်စာတူလောင်တယ်အဲ့ဒီခဏသာတူလောင်တဲ့ color အတွင်းမှာ data ကိုသိမ်းမိထားတာအဲ့ဒီ content value ကသိမ်းမိထားတယ်အဲ့တော့ content value ရဲ့ data ကိုခဏသိမ်းမိထားတယ် content resolver တွေကဖတ်ပြီးတော့ကျွန်တော်တို့ရဲ့ database ကိုလမ်းထည့်ပြီးတော့ရာရီတူလောင်ပြီးတဲ့ကော content value ကိုကျွန်တော်သုံးမယ်အဲ့တော့ content value ထဲမှာတန်ဖိုးတွေတစ်ခုခုထည့်သိမ်းရမယ်ဆိုရင်ကျွန်တော်ကဟို share preference လို့ပဲ key နဲ့ value ဆိုပြီးတော့ထည့်သိမ်းရတယ်။အဲ့မှာရှိရဲ content value မှာသုံးပြတဲ့ key ကကြတော့ column name ဖြစ်တဲ့ database ရဲ့ column name ပေါ့ဟုတ်ပြီနော်။သူ့ရဲ့ value ကကြတော့ထည့်လို့တဲ့တန်ဖိုးအဲ့ column name နဲ့ကိုထည့်လို့တဲ့တန်ဖိုးဖြစ်နေမယ်။အဲ့ဒါကြောင့်လက်တွေ့ရှင်းမယ်အခုလောက်လည်းမိတ်ဆွေတို့သဘောပေါက်ပါတယ်။ database ထဲမှာကျွန်တော်က column name ရှိခဲ့တယ်နော်။အဲ့ column name ကိုဟဲ့တန်ဖိုးထည့်မယ်ဆိုပြီးတော့ column name နဲ့သူ့ရဲ့တန်ဖိုးနဲ့တွဲပေးရတယ်။ Okay ကြတဘောပဝါကျောင်းဝါနောက်တစ်စင်တန်မယ်ဒါကကျွန်တော်ပြောကြပါတော့ student code ဆိုတဲ့ column တွေကိုကုတ်ထည့်မယ် student cd ဆိုတဲ့ column တွေကို cd ထည့်မယ်လို့ကျွန်တော်ပြောလိုက်တာเนาะ okay အဲ့တော့တကယ်လက်တွေ့လုပ်ငန်းတွေမှာတော့ကျွန်တော်ဟိုက်ထည့်လိုက်တဲ့တန်ဖိုးတွေကို wifi ရဲ့1.3.5ရဲ့ tarkey လေးရဲ့ထည့်လိုက်တဲ့တန်ဖိုးတွေကို insert ဆိုတဲ့ button နှိပ်တဲ့ခါကျရင်ဟဲ့ဒီကတန်ဖိုးလိုင်းယူမယ် name ရယ် code ရယ် string စသဖြင့်ပေါ့လိုင်းယူချလိုက်မယ် cd ရယ်เนาะလို့ stack insert ကလမ်းယူမယ်လမ်းယူကြတော့ဘာလုပ်မလဲ database ကို open လုပ်မယ် close လုပ်မယ်ပြီးမှကျွန်တော် helper data insert ဆိုပြီးလမ်းခေါ်မယ်ဟုတ်ပြီနော်လမ်းခေါ် helper ဆိုတော့ဒါပါ base class ရဲ့အကောင့်ကိုလမ်းခေါ်ရတယ်ပြီးဆိုတခြားသိမယ်ဆိုဒီကောင်ကိုလမ်းခေါ်ရတယ်နော် data insert ကိုဘယ်လိုကလဲ main ရဲ့လမ်းခေါ်တဲ့ style ကိုကျွန်တော်ရှင်းပြအဲ့တော့ရလာပြီဆိုဒီက my helper class ကနေအလုပ်လုပ်မယ်သူရဲ့ method က cv content value တစ်ခုပန်တည်ရဲ့ရာရီတူလောင်မှုအတွက်ပြီးရင်တူလောင်တဲ့ content cv.port ဆိုပြီးတော့တန်ဖိုးသုံးခုထည့်တာနံပါတ်1က name နံပါတ်2က code နံပါတ်3က cd ကိုထည့်တယ်တန်ခါဖွင့်နံပါတ်3က cd ကိုထည့်လိုက်တယ်ထည့်ပြီးတော့ကျွန်တော်တို့မလုပ်လဲ content value ထည့်ပြီးသွားတာเนาะ database ကိုလမ်းထည့်လို့ရပြီအဲ database လမ်းထည့်မဲ့ method ကဘာလဲ db.insert ဆိုတဲ့ method သူမှာ parameter 3ခုပါတယ် parameter 3ခုက table name ရဲ့ပထမ parameter က table name ဒုတိယ parameter က name color hack တတိယ parameter က cv cv တော့ content value ပေါ့ဗျာเนาะ data ထည့်လို့တဲ့ data အဲ့ထည့်လို့တဲ့ data ဒီ3ခုမလားယာယီတူလောင်ထားတယ် cv ထဲမှာ cv ဆိုတဲ့ content value ထဲမှာယာယီတူလောင်ထားတယ်ဒီ3ခုကိုထည့်မှာအဲ့ဒါကိုကျွန်တော်ကအမှ cv ဆိုပြီးလာထည့်ပေးလိုက်တာအဲ့လွယ်လွယ်လေးပဲအလုပ်လုပ်ပုံကမကျွန်တော်မှတ်သားရမယ့်ချက်ရှိရယ်သူက return ပြန်ပေးရဲ့ဘာကိုပြန်ပေးလဲ long id ကိုပြန်ပေးရဲ့၃ည
၃ညတုံမုတ်၁နှစ်၃၄၅စသဖြင့်ပေးလိမ့်မယ်၃ညအောက်ကဆိုရင်တော့ဒီ down ID ၃ညအောက်ကပေးရဆိုရင်တော့အမှားပါမယ်အဲ့ကောင်ကျွန်တော်ဒီဘွား class ကနေပြန်ဖမ်းရမယ်ဘွား class က main မလားအဲ့လိုတကယ်လာဖမ်းတယ် down ID 0ထပ်အောက်ဆိုရင်တော့ကျွန်တော်ကတခုမှားရလို့ပြောမယ်ဒါကမှမဟုတ်ဘဲနဲ့0ရဲ့အထက်တစ်ခုခုဖြစ်တယ်ဆိုတာနဲ့အဲ့ကောင်ကျွန်တော်ကအောင်းတယ်လို့ပြောပေးလိုက်တယ်ဒီမှာကျွန်တော်ရှင်းပြရတဲ့တခုရှိသေးတယ်ဒါပေမဲ့ကျူတင်ကျွန်တော်မပြင်ဆင်ထားခဲ့ဘူးဘာရှင်းပြရတာလဲဆိုတော့content value ထည့်ပြီးရပါတယ်ဒါထားလိုက်စိတ်ထဲစဉ်းစားမိနေအဲ့တော့ဒီဘက်က button insert ဆိုတဲ့ button ကိုနှဲ့ရင် stack insert ဆိုတဲ့ method ကိုခေါ်မယ် stack insert က string value ၃ခုလုံးကိုယူမယ်ယူပြီးတော့ data insert ထဲကိုလမ်းထည့်ပေးတယ်အဲ့တော့ဒီ data insert ကဘာလုပ်မှာလဲ content value ကိုတိစောက်မှာ c1d ရနေ content values value ဒီ content value ကဘာလုပ်နိုင်လဲသူက content resolver ကနေဖတ်လို့ရတယ် content တွေကိုခေတ္တတူလောင်ပေးနိုင်တယ် new c1d ရနေ content value ဆိုပြီးတော့C1 DNA content values value ထဲတိစောက်လိုက်မယ်။ပြောပြီးမှကျွန်တော်တို့ဘာလုပ်လိုက်မလဲ။အဲ့ content value cv ထဲဟိုမှာယာယီကျွန်တော်တို့တူလောင်မယ် cv. တော့ကျွန်တော်ဘာလို့တူလောင်မလဲဆိုတော့cv. put post ဆိုပြီးတော့သူတိစောက်ကြည့်လိုက် key နဲ့ value တူလောင်ခိုင်းရတယ်။ဒါ message ကိုကျွန်တော်တစ်ချက်ပြရမယ်။ကျွန်တော်တို့ key ရကြတော့ဘာဖြစ်မှာလဲ။ colon name ဖြစ်လိမ့်မယ်။ colon name ဖြစ်ရမယ်ဆိုတော့ဘာကိုပြောတာလဲဆိုတော့ဟာမှာလာကြည့်လိုက်။ colon name ရ number 1က align 1colon name ရ number 1က id ဒုတိယ string student name တတိယ student ကို student student city အဲ့ဒါလေးကို colon name လို့ခေါ်တာဟုတ်ပြီနော်အဲ့တော့ကျွန်တော်ကအဲ့ဒီ colon name id ထဲမှာထည့်မဲ့တန်ဖိုး string name ထဲမှာထည့်မဲ့တန်ဖိုး student code ထဲမှာထည့်မဲ့တန်ဖိုး student city ထဲမှာထည့်မဲ့တန်ဖိုးဆိုပြီးသတ်မှတ်ပေးရတာအဲ့ဒါကိုကျွန်တော်က colon name ဘယ်ထဲမှာထည့်မှာလဲအဲ့ဒါကိုကျွန်တော်က number 1က patient b ရဟာပါ my helper လို့အဲ့မှာ static တွေဖြစ်နေတော့ကြောင်းတော့ my help ရဟာပါ dot ဘယ် colon မှာထည့်မှာအောင်ကျွန်တော်ဟဲ့ colon 4ခုမိတ်ဆွေတို့မှာကျွန်တော်တို့သတ်မှတ်ခဲ့အတွေ့မလား name colon နဲ့မှာထည့်ပါအဲ့တော့ my helper dot student name student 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 name colon လေးကိုထည့်မယ်ဘာကိုထည့်မှာလဲ name ဆိုရဲကျွန်တော်ကိုပါရလာတယ် name ကိုထည့်မယ်လို့ပြောလိုက်မယ်မှာ name ပေးရမှာလဲဒီ name ကရလာတဲ့တန်ဖိုးเนาะအဲ့လိုပဲကျွန်တော်က cv dot put ဆိုပြီးတော့ string value key နဲ့ string value အော် come on key နဲ့ value ဆိုတော့ထည့်မယ်ကြည့်ရကြတော့နံပါတ်1ကကုတ်ထည့်မှာဖြစ်တဲ့အတွက်ကြောင့် my hmb ya helper. student ရဲ့ကုတ်ကိုကျွန်တော်ရွေးပေးလိုက် value ကပွားရလာတဲ့ဘုတ်ဘက်ကပေးတဲ့ကုတ်ကိုပေးလိုက်။အရာရည်တင်းနေတာ cv.post ဆိုပြီးတော့နောက်တစ်ခုကိုကျွန်တော်ထပ်ထည့်မယ်။သူကကြတော့ cd ဆိုတော့ my hmb ya helper. student cd ကိုချက်ရွေးပေးထားမယ်။သူရဲ့ value ကကြတော့ကျွန်တော်တို့က city cd ကိုထည့်ပေးလိုက်မယ်။ကြောအဲ့တော့ message ရတဲ့ချက်မိလိမ့်မယ်ကျွန်တော်တို့ကတကယ်ရှိတာက colon 4ခုဒီ id ကိုမထည့်လာလို့ထည့်ရမလို့တော့ id ကကျွန်တော်တို့ဘာလို့ပေးခဲ့ရလဲစတင်တိစောက်ခရဲက primary key ပေးခဲ့တယ် auto increment အလိုလျောက်တူလို1 0ပေါင်းထည့်နေမယ်0ကစမယ်1 0 1ကစမှာပေါ့ဗျာ0ကို1ပေါင်းထည့်တာမူရင်းချင်းနေမှာဆိုတော့အဲ့တော့ဒီမှာ insert လုပ်လိုက်ပြီဒါပေမဲ့ insert လုပ်ရင် sql statement တစ်ခုပေါ်ရမယ်အဲ SQL statement က db. ဆိုပြီးတော့ db ရလာပြီเนาะကျွန်တော် database ကိုကန်တယ်ဘို့ object db. ဘာကနာမည်က insert ဆိုရဲပေါ့ဟိအမှ message ကိုတစ်ချက်လွဲမှာဆိုလို့ကျွန်တော်တစ်ချက်ပြရမယ် db. ကျွန်တော်ယူရမှာဒုတိယ parameter ပထမ parameter sorry ဒီမှာ content value ထည့်တာနှစ်ခုရှိရတယ်เนาะပထမ parameter တမို၃ခုပါတယ် table ရဲ့ name column head ရဲ့ value ရဲ့ကျွန်တော်စာအုပ်ထဲမှာလည်းတရားရှင်းပြပေးကြပါဒါပေမဲ့ဒီမှာလည်းအကျဉ်းလေးပြန်ပြောပါမယ်။နား colon hack ဆိုတာတခါလေကျရင်ကျွန်တော်က value တွေကို not နားထားခဲ့တယ် not နားထားခဲ့ရင်မထည့်လို့မရအောင်ဒါပေမဲ့အခုကကျွန်တော်က not နားမထားထားတဲ့အတွက်ကြောင့်ထည့်မထည့်လဲရတယ်။တခါလေကျရင်ကျွန်တော်ကဒီ student name ကိုမထည့်ချင်ဘူးတို့မဟုတ်ဒီနှစ်ခုကိုထည့်ချင်တယ်ညာဘက်ကနှစ်ခု။ခါလေကျရင်ကျွန်တော် student code ကိုတော့ထည့်ချင်တယ် student name နဲ့student city ကိုမထည့်ချင်ဘူးဒီလိုအခြေအနေမျိုးရှိတယ်အဲ့တော့မထည့်ချင်တဲ့ colon ကိုအဲ့မှာလာပြီးနား colon လာလုပ်ပေးလိုက်မထည့်ချင်တဲ့ colon ကနေမော်ဗျာအဲ့ဒါဆိုရင်ကျွန်တော်က my helper. student name ဆိုပြီးတော့ student name တန်ဖိုးကိုကျွန်တော်မထည့်ချင်ဘူး blank ထားခဲ့နေတယ်ဆိုကြီးညာပြီးလိုက်အဲ့ဒါဆိုနှစ်ခုထားခြင်းရောနှစ်ခုထားခြင်းလည်းကျွန်တော်တစ်ခုကြီးညာပေးရင်ရပြီတူလို့ထည့်သွားလိုက်မယ်တော့ဆိုတော့ကျွန်တော်ကနား colon မရှိဘူးအားလုံးဖြည့်မှာဖြစ်တဲ့နားထားလိုက်တီဗီကတော့ကျွန်တော်ဘယ်ရည်နှိုင်းရုံမလဲ hey my helper နဲ့နှိုင်းရုံပါလေနော် my helper ရဲ့ကျွန်တော်ပေးခဲ့တဲ့ table name ပေါ့ patient b ရဲ့ helper. tb name ပေါ့ table name ပြော value ရပါလေ cv ပေါ့ cv ထဲမှာကျွန်တော်တူလောင်ထားတာပုံရအောင်ဆိုင်ပေါ့ဒါ cv ကနေဆောင်အဲ့တော့ cv ထဲကတူလောင်ထားတဲ့တံခိုးကိုထည့်လိုက်ပြီအဲ့တော့ online မှာ online ဘယ်လိုသိနိုင်မလဲဆိုတော့သူကကျွန်တော် return ပေးမဲ့တံခိုးက long id ကိုလမ်းပေးလိုက်မယ် long
ID တွေပဲကျွန်တော်ပြောလိုက်မယ်ဒါ table ID ကိုပြန်ပေးလိုက်မယ်နောက်ကဘယ်လိုဖြစ်တာ ong အကျူခင်းနေမိနောက်ကျအဲ့တော့အဲ့နောက်ကျွန်တော် return ပြန်ပေးလိုက်မယ် ity return id လို့ return ပေးရဆိုဒီက point မရတော့ဘူး return ပေးမယ်ပြန်တန်ဖို့ဖြစ်တယ်နောက်တန်ဖို့ return ပေးလိုက်အဲ့တော့ကျွန်တော်ဒီဘက်ကနေပြီး log လမ်းဖမ်းလို့ရတယ်ဒီမှာ ong log id is equal to လို့အဲ့ကျွန်တော်စစ်ဆေးမယ်စစ်ဆေးပြီးရင်ဘာလုပ်မလဲ usc2.matex zero ဖြစ်လာမဖြစ်လာကျွန်တော်ကြည့်အောင်မယ် if 0 အောင်ငယ်ပေါ့ id less than 0 0အောင်ငယ်လေဆိုရင်ကျွန်တော်က toast.matex application content task ကကြတော့ some some thing sending တလို့ရန်ဒီ1တလို့အောင်အကြည့်ပေါ့ sending 1 wrong ပြီးရင် to street bar char plus sign can ပါမှာလဲဆိုတော့ igv ကျွန်တော်ကြည့်မယ် toast ID ပါတော့ကျွန်တော် exception ပါအောင်ပေါ့ဒါပေမဲ့ ID ကဘာပြလဲလို့သိနေပါဘူး။ Okay good ။ဒါကမှားခင်ပေါ့အချိန်ကြီးစိုးွားခင်ပေါ့။ဒါတော့မှန်ခင်ပြမယ် message ။ပိုက to toast ကိုပြန်ကုန်မယ် toast ကြီးရတာဒါရှည်လုံးလဲ။တကယ်ဆို custom toast တော့ကျွန်တော်တို့က UCCESS class ကိုတိစောက်ထားတင်တယ်။တော့ကျွန်တော်မစောက်တော့ဘူးဗျာ။ Good ။နောက်ထပ်တော့ပြီးွားပြီကျွန်တော် save တစ်ချက်နှိပ်လိုက်မယ်။ဒီမှာပြက်နာတက်နေတယ်ဟိုတက်ပါအောင်။ Okay အလုပ်ပြလိုက်တော့ကျွန်တော်တော့ကြည့်မယ်နံပါတ်1ကကျွန်တော်ဘာလုပ်ရမလဲစာရတံမိုးတွေဖြည့်မယ်ပြီးရင် excess ဆိုတဲ့ button ကိုနှိပ်ရမယ်နှိပ်လိုက်တိုင်းလည်းကျွန်တော်ဘာလုပ်မလဲ stack excess စာရေးလုပ်လို့မယ်စာရတံမိုးတွေကိုယူမယ်ယူရင်ဟိုဘက်က data insert ဆိုတဲ့ method ကိုလမ်းပို့ပေးမယ်ဒီဘက်က data insert ဆိုတဲ့ method ကပြီးလိုက်တဲ့ string တံမိုးသုံးခုဖြစ်တဲ့ name code city တို့ကိုယူမယ် content value မှာ character တင်လောက်မယ် insert ဆိုပြီး data value ကို insert လုပ်မယ် content value ရဲ့နား column မရှိတဲ့တံမိုးနဲ့ table တွေကိုလမ်းထည့်မယ်ပြီးရင်အောင်မြင်အောင်မြင်ပြန်ပြီးတော့တန်ပေးမယ်။ PM ရချက်လုပ်လိုက်မယ်။ Emulator ရချက်ဆောင်လိုက်မယ်။ Can you walk in? Yes. အောက်ကျွန်မကြည့်မိဘူး။လာပြီ။လာတော့ကျတော့ကျွန်တော်တို့ကဒီမှာလာရတစ်ချက်ကြည့်လိုက်မယ်။ထည့်လိုက်မယ်။ကျွန်တော်က WIFI ရ Wi-Fi လို့ထည့်လိုက်မယ်။ Student name ကိုကျွန်တော်က0001student ရဲ့ city ကို TACHIANKTAKI လေးလို့ထည့်မယ်ပြီးရင် data insert ချက်လုပ်လိုက်မယ် constructor is being called ဆိုမှ message လာတယ်အောင်အောင်တစ်ချက်ကြည့်မယ် success တယ်အောင်ပါတယ်တဲ့ message ကိုချက်ချင်းမှာ success တွေ့ရလိမ့်မယ်အဲ့တော့အောင်လဲဆိုကျွန်တော် DNMS ကကြည့်ကြည့်မယ်ရတာမရပါဘူး message ကို save ချင်တာကိုတစ်ချက်ပြပေးတာပါကျွန်တော်ဖုန်းထဲမှာခဏခဏစမ်းပြပေးမယ်အောင်အောင် file explorer ထဲသွားတယ်ကျွန်တော်တို့ကအသာဖြည့် save ဖြည့်ဖို့အတွက် data ကိုတစ်ချက်သွားလိုက်တယ် david ကိုမသွားမယ် data ကိုသွားပြန်ကြိုးရဲ့ codomedia ရဲ့ sql ရောက်သွားမယ် database ကိုသွားမယ်ဒီမှာ class ကိုကျွန်တော်တို့ကကျွန်တော်ယူလို့မရဘူးဗျာဖူးလို့မရဘူးပဲတကယ်ရလားလို့ကြည့်လိုက်မယ်ရလဲကျွန်တော်ကလုံးဖြစ်မှာမဟုတ်ပါဘူးရထားလိုက်တော့လုံးမနေတော့ဘူးကျွန်တော်တို့ကဖုန်းနဲ့တော့ဆက်လာမယ် DDMS ကိုတစ်ချက်ပိတ်လိုက်ပိတ်ပြီးတော့ကျွန်တော်ဖုန်းကိုကျွန်တော် join လိုက်မယ်ဖုန်းနဲ့ကြာမိတ်ဆွေတို့ကိုကျွန်တော် database ကိုအဓိကပြပေးခြင်းလားအလုံးလုံးပုံအောင်အောင်မပြပေးခြင်းဘူးပြပေးခြင်းမဟုတ်ပါဘူးပြခြင်းမှမလို့ပါကျွန်တော်ဒီ emulator မှာအောင်တာကိုပြပေးသွားပြီအဲဘာလုပ်မလဲဆိုတော့ p error တစ်ချက်လောက်ပို့ဒီမှာလာပြီးတော့တေချောင်းလို့ run configuration ကိုတစ်ချက်သွားမယ် come on show me အဲ့မှာမှာကျွန်တော် target device ကိုတစ်ချက်ရွေးခိုင်းမယ် always prompt apply run ဆိုပြီးချက်နေလိုက်ရင်ကျွန်တော်ရဲ့ coupon ဖုန်းပြပေးရအောင်တစ်ချက်နှစ်ထည့်နှိမ့်နှိမ့်ပြီးတော့ okay တစ်ချက်နေလိုက်ပို့ပေါင်းပြီအဲ့တော့ DMS ကိုတစ်ချက်ပြန်ဖွင့်ပြီးတော့ကျွန်တော် second chart ရိုက်ပေးရမယ်မိတ်ဆွေကို okay တစ်ချက်နှိပ်ပြီးတော့ပြပေးမယ်ကျွန်တော် emulator မှာပြရမှာခုပတ်မှာပြရမှာပြီးတော့ second chart ရိုက်လိုက်ပြီးရိုက်ပြီးတော့ကျွန်တော်တို့မှာ name ထည့်တော့မယ် root တစ်ချက်လုပ်လိုက်မယ်မိတ်ဆွေကိုကြည့်ရအဆင်ပြေအောင် name မှာကျွန်တော်က WAIFER လို့ရိုက်တယ်ကုတ်မှာကျွန်တော်က0001လို့ရိုက်တယ် CD မှာကျွန်တော်က TAD နဲ့ရိုက်မယ်TACHILEIK TACHILEIK အဲ့တော့ refresh လုပ်ပြီးတစ်ချက်ပြရမယ်ဒီတန်ဘိုးတွေပေါ့ TACHILEIK ပြီးရင်ကျွန်တော် keyboard ကိုပေါ့ဖြောက်ပြီးတော့ refresh ပြန်လုပ်ပြမယ် TACHILEIK ပြီးရင်ကျွန်တော် data insert ကိုတစ်ချက်နှိပ်ချလိုက်မယ်နှိပ်ချလိုက်ရင်ကျွန်တော်ကို constructor being call ဆိုပြီးပြမယ်ပြီးရင် success ဆိုတဲ့ message ကိုကျွန်တော်ပြလိုက်မယ်အဲ့လို success လို့ပြလိုက်မယ် okay အားလုံး okay why success ဆိုကျွန်တော် database ကိုတစ်ချက် share ရမယ် share ပြရင် message ကိုပြလိုက်မယ်မှာကကျွန်တော်မှာ SQLite DB blah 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 ဆိုတဲ့ဒီ application ကျွန်တော် down လာတယ်။အဲဒီ application ကိုကျွန်တော်တစ်ချက်ဖွင့်ချလိုက်ရင်ဒီလိုဆံမျက်နှာမျိုးပေါ်လာလိမ့်မယ်။ Mail ကိုမြင်တဲ့အချိန်မှာဒီလိုဆံမျက်နှာပေါ့
အဲ့တော့ဒီလိုဆိုင်မနာကိုကျွန်တော် rotate တစ်ခါလို့ rotate နှစ်ခါလို့ rotate သုံးခါလို့ပြီးပြရမယ်ဒီလိုဆိုင်မနာအမှမကျွန်တော်ထွာလေးကိုတစ်ချက်တော့ဖွင့်လိုက်မယ်ဖွင့်လိုက် refresh နေတိုင်းဒီလိုပုံစံမြင်ရမယ် legs db from all app ဆိုတစ်ချက်နှိပ်လိုက်မယ်ဒီမှာကျွန်တော် refresh တစ်ချက်နှိပ်ရမယ်ဒါ legs db from all app အမှမကျွန်တော်တို့ကကျွန်တော်တို့ရဲ့ code mini ရကအာ db တိုင်းတွေ့ရလိမ့်မယ်ဘယ်လိုလဲဆိုတော့ rotate တစ်ချက်လုပ်လိုက်ရင်တွေ့ရလာမယ်ဆိုရင်အာဘယ်မှာလဲဆိုတော့ဒီမှာလေးနာမည်က computer clerk ကျွန်တော်ကဒီမှာတော့တွေ့နေရပြီဗျာနာမည်ပြည့်လာနေရှိရဲ့ကျွန်တော်ပုံနဲ့နေတင်ပြီးပြပေးမယ်မရရင်ကျွန်တော်တို့က rotate တစ်ခါလုံး rotate နှစ်ခါလုံး rotate သုံးခါလုံးပြီးပြပေးမယ်ပြီးရင် refresh တစ်ချက်လုပ်လိုက်ဒါဆိုမင်းတို့တွေ့ရတယ် computer clerk လို့အဲ့တော့ computer clerk ကိုကျွန်တော်ကနှိပ်ပြီးဖွင့်လိုက်တယ်ဆိုရင်သူက looping around လုပ်ပြီးကျွန်တော်တို့အဲ့ဒီပုံစံတိုင်းပြပေးမယ် table က student ဆိုတဲ့ table ဆိုတော့ computer clerk က database လीเนาะကျွန်တော်ဆိုတဲ့ table ကိုကျွန်တော်တစ်ချက်နှိပ်ချလိုက်ရင်ကျွန်တော်ဟဲ့ပုံစံတိုင်းရှိရဲ့မြင်ကွင်းလေးကိုရလိမ့်မယ်အဲ့မြင်ကွင်းမှာကျွန်တော်က rotate တစ်ချက်လုပ်ချလိုက်မယ်rotate တစ်ချက်လုပ်ပြီးတော့ပြပေးမယ်ဆိုဒီလိုပြပေးမယ်ကျွန်တော်ဖုန်းစကရင် rotate လုပ်ပြီးတစ်ချက်ပြပေးမယ်ဒီလိုဖြစ်သွားရင်ဒီမှာလဲ rotate တစ်ချက်လုပ်လိုက်မယ်ဒီမှာဒီက idea 1 name a wifi student cover 001 serial calculator done အားလုံး okay ပါပြီမေးစုလို့ပြပေးသွားပြီဖြစ်တဲ့အတွက်ကြောင့်အဲ့တော့လောလောဆယ်ဒီတင်ကတော့ပဲနောက်တင်ကတော့ကျွန်တော်ဆက်ဆရာရှိရဆက်မယ်ကျေးဇူးများတင်ပါတယ် wifi ကိုလာပါ guruminia.com